ဒီရေရှိပုံစံအတိုင်းလေးပဲလိုက်ပြီးတော့ဒီအင်ဂျင်မှာကတ်ထည့်တယ်ပေါ့နော်ဟောအဲ့ဒါလေးဖြစ်တယ်နောက်ပုံစံလေးကရှင်မှာဆိုးတဲ့အတွက်ကြောင့်တော့လက်ကလေးတွေမှာထပ်ထည့်ပြီးပါတယ်နောက်ကြောင့်အလှအော်လေးပြန်ကြကျွန်တော်နောက်ခါမှာထုတ်ပြီးထုတ်တင်ပြီးရေလုပ်ဖြစ်ပါခင်ဗျာ ဒီအခုကလေးကစပြီးတော့ဝင်နေသူတို့တမီးတွေဒါတွေအဲ့ဒါတွေကတော့အပုံမှန်အတိုင်းပဲစပြီးလက်ခံပြီးတော့အေးကိစ္စတွေလုပ်နေပါတယ်ချူဖောင်းနေတဲ့အခုတိုင်းပဲစက်ထုတ်ခင်နေပါတယ်